ကားပေါ်ရောက်ရင်ငါဘယ်ကားပေါ်ရောက်နေပြီပါ live ပြထွင်ပြီးတော့အာကားစီရဒီဘက်တစ်ချက်လဲပါဦးအဲအဲ့ကြောင့်မှကျွန်တော်တို့နေတိုင်းကျွန်တော်သိခါကြတယ်ဒီကိစ္စကြီးဖြစ်သွားရင်တော့ကျွန်တော်သိခါကြတယ်ကားဆွဲရတာဆိုတော့လူကြီးကဘယ်လိုမျိုးကြည့်လဲဆိုတော့တရားခံမျိုးလုံးနဲ့ကြည့်တယ်အနှိမ်ချခံပုံစံမျိုးနဲ့ကြည့်ရောကျွန်တော်လည်းအဆင်မပြေဘူးပေါ့မှားရဲ့ဒီကောင်းကြောင်အလိုဖြစ်သွားဆိုတော့နောက်လူတွေလည်းမလုပ်ရဲအောင်တော့တေးတန်းတော့ချပေးတယ်ကားစီဘူးတောင်းတောင်းလန့်နေရတာငါတို့တိုင်ကြီးချင်းဖြစ်ပါမလားငါတို့လိုင်းကားပဲစီးပွားကြမှာအဲ့ဒါမျိုးတွေပဲတွားနေရညာဘက်ဆိုရင်ကျွန်တော်တို့တခါကျ9:00ခွဲဆိုကားစမမရှိကြတော့ငါ့ဦးနဲ့ကိုကအရင်တော့ဆိုကားခကြီးတွေကတိုက်စီသွားငှားရတယ်ဥပကားသမားခဲကားသွားမလားပဲတိုက်စီသွားမလားအဲ့လိုပဲမေးနေရပဲတောင်းတောင်းခကြီးတွေကဖွင့်မရတာဘူးအဲ့ဟိုနေဝယ်ဝိုင်းဘက်ကိုပဲတွားကြမှာဖွယ်မကောင်းလေအဲ့လိုကောင်မျိုးကိစ္စရေပေါ်လေဒီလိုကောင်မျိုးကိုတပ်ပြစ်ချင်လေပဲစိတ်ထဲမှာဒါအမှန်တဲ့စကားပဲဒီလည်းမဖြစ်တဲ့နဲ့မဖြစ်တဲ့အလုပ်တွေပြစ်ချင်တဲ့ပြစ်ဒဏ်တော့ကိုကိုတိုင်တော်မှတတ်ချင်အဲ့ရောတက်စီမောင်းတဲ့လူတွေကဟိုပြောရမယ်ဆိုရင်အိမ်နဲ့ရံနဲ့အဲ့လိုအချိန်နဲ့နေနေတယ်ကနောက်ပိုင်းမှာအဲ့လိုပေါ့နော်နောက်ပိုင်းတရားလာလို့ဘယ်လိုလာမှမသိဘူးအုံနာတွေကလည်းပတ်စံပေးရင်အားထုတ်ပေးတယ်သူတို့ပတ်စံရဖို့ပဲကြည့်တယ်စီးပွားရေးတွေကဒေတာမကြည့်တော့ဘူးမူရစီးတွေပါတုံးဆွဲထားတဲ့ခါတွေအကြောင်းလည်းအများကြီးဆိုင်လိုက်မယ်ဟုတ်တယ်ဟိုတော့မြင်တယ်ဟုတ်လားလူတယောက်ကတယ်လီဖုန်းတစ်လုံးကိုဒုရဲ့မိရဲ့ထိုးချိတ်ခံရမယ်ရိုက်နှက်ခံရမယ်ထောင်ကြမယ်ဆိုတော့တိတိနဲ့ဒီဖုန်းတစ်လုံးကိုသူသွားရောင်းစားရင်2000 3000ပြည့်ပုံမရဘူးဒီဟာလူတယ်ဆိုတော့ဒါမူရဲ့စေဝါအရန်သုံးဆွဲတဲ့သူအရန်များနေစိတ်ဝင်နေပြီတိုက်စီမောင်းပြီးတော့စီးပွားရှာတဲ့လူဆိုတာအရင်တော့ဥရုခေတ္တမှာရှိတယ်ဥရုခေတ္တမှာဟိုဘက်၄ဘိန်းမောင်းတော့လူတိုင်းတိုက်စီမမောင်းဘူးဒီခေဒီဘက်ခေတ္တမှာကဆိုင်ကားသမားလည်းတိုက်စီမောင်းတယ်ခေါ်လာကြည့်မောင်းတဲ့ကောင်လည်းတိုက်စီမောင်းတယ်လူပေါင်းစုံတိုက်စီပေါ်ရောက်သွားတော့ license မရှိတဲ့ကောင်လည်းတိုက်စီမောင်းတဲ့သမီးရဲ့ဥရိုလို license နဲ့ဥရိုမှန်မှန်ကန်ကန်မောင်းတဲ့လူတွေအရင်နဲ့နာရတယ်အရာအလုံးတိုင်းမှာတော့အကောင်းဘက်ကရှိလို့ဆိုးဘက်ကလည်းရှိတယ်ခုနောက်မှဖြစ်ပါတယ်ဆိုတဲ့အဲညောညောတကောင်ပေါ့လေသူ့ရဲ့လူရဲ့ပုံကိုယ်ရဲ့ဒီတူတူဒီပါနဲ့ personal သူ့ရဲ့ဆုံးမချက်နဲ့သူဖြစ်ခဲ့တဲ့ကိစ္စဒါပုဂ္ဂလိကကိစ္စပေါ့ဒါကျွန်တော်တို့ဒီ personal နဲ့ပြောလို့လေ group လိုက်ကြီးကိုထည့်ပြီးတော့နှွေတာတော့မကောင်းဘူးလို့ကျွန်တော်ယူဆမှာပါလူလဲတတ်တယ်မရင်းလဲကျင်းတယ်ပစ္စည်းလဲလူတယ်ဆိုတော့ဒါမျိုးကိုခင်းနေရှားရှားနဲ့ခုနကဘလို့ကြီးမားတဲ့ပြစ်ဒဏ်လို့ပေါ့နော်အဲ့လိုမျိုးစပြီးပေးလိုက်ရင်နောက်ပိုင်းလူတွေမှာဒီလိုဘလို့ခေါ်မလဲဆိုတော့လောက်နဲဝါမယ်ပေါ့နော်အဲ့ဒါမျိုးဟိုနိုင်ငံတော်အစိုးရလဲခုနကဘလို့ပေါ့မထီရောမကင်ရွယ်ဘူးဆိုလို့ကျွန်တော်ဒုံရဒုံဝင်းပဲဖြစ်မှာပဲဦးလေး highway ခီးကပြန်လာတယ်ပြန်လာတော့သူတို့လိုရွယ်သူကလေးမလေးတိုက်စီငှားသွားပါလားဆိုအမလေးတိုက်စီသမားတွေကိုကြောက်လွန်လွန်လို့ဆိုရယ်ပုံစံမျိုးပြောလဲပြောနေကျွန်တော်သမီးလေးကသူ့ဖေကိုယ်တိုင်တိုက်စီမောင်းလာ哦တိုက်စီမောင်းတော့ပုတ်ခတ်ချင်တာဗော။ဘာဖြစ်သူ့ဖေကတိုက်စီသမားကိုဒါပေမဲ့ကိုကဒီဘွားနဲ့မသိမိမနာနဲ့ဒါ तू ပြောတာမှန်တယ်။မှောင်နေခဲနဲ့ရမ်းပြစ်တာမှန်ပေမဲ့အဖေကဒါမျိုးကင်းရှင်းချောင်းသမီးတည်တယ်ဒါပဲလို့။ passenger လည်း driver အောင်မြုံလို့ driver လည်းအမှ passenger ကိုယုံ။ခီးတဲ့ကမလုံခြုံတာမဟုတ်ဘူး။ကားသမားကြီးလည်းမလုံခြုံနိုင်ဘူးနော်။ဟိုကားသမားကြီးလည်းအသက်ခံရတာအချိန်မောင်းမနေဘူး။လူခံရတာအချိန်မောင်းမနေဘူး။ကျွန်တော်တို့ဆိုလည်းကြုံမှုတယ်။ကိုယ်တိုင်ပဲ။ခီးတဲ့ငှားတယ်ကားငှားပြီးတော့မှစမ်းမပါဘူးမပါလုံးလဲတိုက်စီသမားတိုင်းကတိုက်စီသမားကဝန်ဆောင်မှုလုပ်ရတယ်ဆိုတာတိုက်စီသမားတိုင်းသဘောမပေါက်ဘူးကားပေါ်မှာပါတဲ့ပါစင်ဂျာရဲ့အသက်အိုးအိမ်စီးစိမ်
ตู้เนี่ยบะเย็นเนี่ยอวาวาไตซีตะมาเนี่ยละแท้มาชื่อแต่ตัวไตซีตะมาเนี่ยตะบ้าบ่าวไตซีตะมาเนี่ยอ่ะวงซ้อมมุลောက်แต่ตัวแกไก่ซอกไตซีตะมาเนี่ยตะบ้าบ่าวโหลอ่ะดิกูจิ่บิ่ตาละปုံซันอยู่บ่เนาะไอ้ปုံซันกูจิ่ไล่ดิอาเสียวจิ่ไล่ดิอาเสียวกูไม่ใช่ตะปုံซันกูจิ่เสียวเส้นดีเลยบิ่ออกมาบ่ดิดิแกเนี่ยจ้ะดิแกเนี่ยเนาะง้าเลยตัวโหลบ่ชื่อดอกไอ้แกเนี่ยไม่ชื่อดอกญาตัวปูซื้
တင်းတနာရီနဲ့10မိနစ်ရှိပါတယ်သွားပြီအဲ့ဒါအဟိုရိုးရိုးတခြားဥနာကြီးနဲ့စီဘူးနဲ့ပေးမယ်ဆိုရင်အဲ့ကောင်တွေဘဝစဉ်းစားကြည့်လိုက်ကြတယ်ဥမျိုးသားတွေတိတ်မငားကြတော့ခုကတော့မင်းတော်တော်ကြီးကိုစိုးရမှာနော်အဲ့နောက်ပိုင်းအခုနေ့လည်နေခင်းငါနည်းနည်းတော်သေးတယ်ပေါ့အဲ့လိုညဘက်ဆိုရင်အဲ့လိုတားမလို့တော့မရှိတော့ဘူးအဲ့လိုတားစီးမလို့ပေါ့နော်နိုင်ငံတော်အစိုးရလည်းခုနကပြောလို့ပေါ့မထီးရတော့မကင်ရွယ်ဘူးဆိုလို့ကျွန်တော်ဒုံရဒုံဝင်းပဲဖြစ်မှာပဲဟုတ်တယ်မလားပထမတစ်ချိန်မှာခုနကမွေးရေးစေးပွားဆိုမွေးရေးစေးပွားသေးတယ်လုပ်လိုက်မှလည်းနောက်တူကလည်းနည်းနည်းတန့်မှာပေါ့အခုကမဟုတ်သူတို့တော့ခုနကပြောလို့ပေါ့နော်ထောင်ချလိုက်တယ်ဆိုပြီးတော့ထောင်ချလိုက်ဆိုတော့လည်းသတင်းစာမှာကျင်ကြတယ်နောက်ပိုင်းမှာပတ်သက်ရပတ်သက်ကြောင်းနဲ့လိုက်ပြီးတော့အမဇိန်ခံပြီးနေတာတို့ခုနကပြောလို့လူစားပြီးချိန်လိုက်တာဆိုတော့ပါတူးလည်းဒီပြန်ရောက်လာဒီလိုပဲပြန်ဖြစ်အောင်ပါပဲအဲ့လိုမျိုးရုံးမာတဲ့သူတော့မင်းတို့စံပြအနေနဲ့တော့လုတ်တင်တယ်လို့ထင်တယ်ဗျအီမန်ခွာတာလေဟိုလေးစုပ်ခွက်တို့ဘာလို့လိုက်တာတို့ဘာလို့လုံးဝမကာရအောင်ဒါတွေကတကယ်တမ်းကျဘာမှမသိရဘူးဒီလိုမှန်ခွာုံနဲ့ကတော့ဘာမှမဆိုင်ဘူးအခုကခီးတယ်ပါလေဒီလိုကားမျိုးငါးစီးတယ်မှန်ခွာထားတဲ့ကားမျိုးမစီးဘူးအဲကွန်ဖွင့်ထားတဲ့ကားကိုစီးတယ်အခုဆိုကိုတို့မနေ့9နာရီတည်းအတွက်နေတယ်လက်တည့်ပတ်စံ1000တော့မပြည့်ဘူးစီစေးရလဲတက်လာတဲ့အချိန်မှာကားတွေကလည်းမဲမုန်းနေကားတွေကလည်းဒီရန်ကုန်ထဲမှာလာမောင်းတဲ့ခါကျတော့ကားတွေကပုံပြားတော့ဥပဒေတွေကရှင်းပြီးသားပါသမီးရဲ့ဥရောအနေနဲ့ဘာမှတင်ပြစရာလည်းမရှိပါဘူးဥရောခက်ခဲလို့ပဲဥရောတင်ပြပေးရသေးနိုင်ငံတော်ပိုင်းကနိုင်ငံတော်ရဲ့ဥပဒေတိုင်းနိုင်ငံတော်ကနေပြီးတော့မှဒါတွေကိုတို့ဥပဒေတိုင်းလောက်ဆောင်သွားမယ်လို့ဥရောမျှော်လင့်ပါတယ်ဒါပါပဲသမီးရဲ့